လူတော်များများကတိတ်ဆိတ်မှုကိုကြောက်တတ်ကြပါတယ်။အဲ့လိုကြောက်တာဟာတိတ်ဆိတ်ခြင်းကအန္တရာယ်ရှိတာထက်တိတ်ဆိတ်နေတဲ့အချိန်ကြမှာကိုယ်အတန်ကိုပြန်ကြားနိုင်လို့ပါ။အဲ့ဒီကြားလိုက်ရတဲ့အတန်တွေဟာစိတ်ကိုတတ်တောင့်တတ်တာမဖြစ်စေပါဘူး။မယမနာပြေးလွှားနေတဲ့အတွေ့တွေအပြည့်မရှိသေးတဲ့မိကွန်းတွေအလုတ်ရှုပ်နေတာကိုအကြောင်းပြပြီးမျက်ကွယ်ပြုထားခဲ့တဲ့ကိုယ့်ရဲ့အစိတ်ပိုင်းတွေဒါကြောင့်ပဲဖုန်းကိုပြန်ကောက်ကင်လိုက်ကြတယ်။နောက်ခံအတန်တစ်ခုခုဖွင့်ထားလိုက်တယ်။အမြဲတမ်းတစ်ခုခုလုံနေမှဖြစ်မယ်လို့ထင်နေကြပါတယ်။ပြီးတော့ဒါကိုအနားယူခြင်းလို့ခေါင်းစဉ်တက်လိုက်ကြတယ်။အဲ့ဒီလိုတိတ်တိတ်ဆိတ်ဆိတ်မနေနိုင်တဲ့စိတ်ဟာဘယ်တော့မှလွတ်လပ်တဲ့စိတ်မဖြစ်နိုင်ပါဘူး။ဒီနေ့ပြောပြချင်တာကတရားထိုင်ဖို့မဟုတ်ပါဘူး။အောင်မြင်မှုရဝက်ချက်တွေဒါမှမဟုတ်အကောင်းမြင်စိတ်အကြောင်းတွေလည်းမဟုတ်ပါဘူး။လူတော်များများသတိမထားမိပဲလက်လွတ်ဆုံးရှုံးနေရတဲ့အရာတစ်ခုကိုပြောပြမှာဖြစ်ပါတယ်။အဲ့ဒါဟာတကယ့်ကိုတိတ်ဆိတ်ငြိမ်သက်နေတဲ့စိတ်ရဲ့စွမ်းအားအကြောင်းပါပဲ။တကယ့်ကိုတိတ်တိတ်ဆိတ်ဆိတ်နဲ့နောက်ဆုံးအချိန်ဘယ်တော့မှထိုင်ခဲ့ဘူးလဲဆိုတာခဏလောက်စဉ်းစားကြည့်ပေးပါအိပ်ပျော်နေတာမျိုးငင်းငင်းငိုင်ငိုင်ဖြစ်နေတာမျိုးကိုမဆိုလိုပါဘူးကိုအချိန်ပေးပြီးငြိမ်ငြိမ်လေးထိုင်နေတာမျိုးပါအနားမှာဖုန်းရှိမနေဘူး podcast နားထောင်မနေဘူးနောက်ခံမှာ TV လဲဖွင့်မထားဘူးလူတော်တော်များများအတွက်တော့အဲ့ဒီလိုအချိန်တွေမျိုးကနေရခက်လွန်းလှပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဟာတိတ်ဆိတ်မှုကိုဘာမှမရှိဘဲလွတ်ဟာနေတာemptiness လို့သတ်မှတ်ဖို့အကျင့်ပါနေလို့ပါအခုခေတ်လောကကြီးထဲမှာတော့အဲ့ဒီလိုဘာမှမလုပ်ပဲလွတ်နေတဲ့အချိန်မျိုးရှိနေတာကသူများနောက်မှာကြံ့ရစ်ခဲ့တယ်လို့မျိုးခံစားရစေပါတယ်ကျွန်တော်တို့အားလုံးနဲ့ယဉ်နေပြီးသားပုံရိပ်တစ်ခုရှိပါတယ်အလုပ်ပြီးသွားပြီလူကလည်းအယမ်းပင်ပန်းနေပြီဒါပေမဲ့တကယ်တမ်းအနားယူမဲ့အစားရှိုးအသစ်တစ်ခုခုထပ်ကြည့်လိုက်တယ်လူမှုကွန်ရက်ကိုစစ်ကြည့်တယ်မျက်လုံးတွေလေးလာတဲ့အထိဖုန်းကိုပဲဇက်တိုက်ပုတ်နေမိကြတာမျိုးပါဒါဟာအပြန်ဖြစ်နေတာမဟုတ်ပါဘူးအာယုံစိုက်နေရတဲ့အရာတစ်ခုကနေနောက်ထပ်အာယုံစိုက်စရာအသစ်တစ်ခုစီကိုရွှေ့လိုက်တာပဲရှိတာပါစိတ်ကိုနားကွယ်ပေးလိုက်တာမျိုးမဟုတ်ပဲအာယုံနှိုးဆော်မှု stimulation ပေးတဲ့ရင်းမြစ်ကိုပဲပြောင်းလဲလိုက်တာမျိုးပါဒါမှမဟုတ်နောက်ထပ်ပုံရိပ်တစ်ခုရှိပါသေးတယ်စကားပြောနေရင်းနဲ့တောင်စိတ်ကအတွေ့3-4ခုလောက်ကြိုရောက်နေတတ်တာမျိုးပါဘာပြောရမလဲဆိုတာကိုကြိုစဉ်းစားနေမယ်အခြေအနေကိုလိုက်ပြီးအကဲဖြတ်နေမယ်ဒါမှမဟုတ်ကိုယ့်ဘဝအကြောင်းကိုကိုယ်တိုင်ပြန်ပြီးဇာတ်ကြောင်းပြန်နေမိမယ်လူကတော့ဒီမှာရှိနေတာပဲဒါပေမဲ့စိတ်ကတော့အခြားတနေရာကိုလုံးဝရောက်နေတာမျိုးပါဒါကိုသူတေသီတွေက cognitive overload သိမြင်မှုဆိုင်ရာဝင်ပြီးခြင်းလို့ခေါ်ကြပါတယ်စိတ်ထဲကိုအချက်လက်တွေအများကြီးဝင်လာလုံးလို့အရာရာကိုနက်နက်နဲနဲတွေးတောနိုင်စွမ်းပျောက်ဆုံးသွားတဲ့အခြေအနေပေါ့2016ခုနှစ်မှာ Microsoft ကလုပ်ခဲ့တဲ့လေ့လာမှုတစ်ခုအရလူတွေရဲ့ပြင်းပြအာရုံစိုက်နိုင်စွမ်းဟာ10စက္ကန့်အထိကျဆင်းသွားတာကိုတွေ့ရပါတယ်။ရွှေငါးလေးတွေထက်တောင်တူတောင်းသွားပြီလို့သတင်းတွေမှာဖော်ပြခဲ့ကြဘူးပါတယ်။ဒါပေမဲ့ဒါကတကယ်ပြဿနာအစစ်မှန်မဟုတ်သေးပါဘူး။တကယ်ပြဿနာကအမြဲတမ်းဆူညံနေတဲ့ဒီစိတ်ဟာကျွန်တော်တို့ကိုပင်ပန်းယုံနေမကဘူး။ဒါဟာကိုယ့်ရဲ့ဖြစ်တည်မှုကိုပါတဖြည်းဖြည်းပုံဖော်သွားတာပါ။စိတ်ကဘယ်တော့မှမနာရတဲ့အခါစင်ကြင်တုံတရားနဲ့ဆုံးဖြတ်မဲ့အစားခံစားချက်တိုင်းတုံ့ပြန်ပြီးဆုံးဖြတ်လာမိတတ်ပါတယ်။ရေးတကြီးလောက်ရမယ့်အရာတွေurgency တွေကိုပဲအရေးကြီးတဲ့အရာတွေ importance လို့မှားယွင်းစွာယူဆလာမိတယ်။တခုခုကိုနက်နက်နဲနဲနားလည်အောင်စောင့်ကြည့်ရမယ့်အစားနေမထိထိုင်မသာဖြစ်မှုတွေနဲ့ပဲအချိန်ကုန်သွားတတ်ပါတယ်။ကိုယ်တိုင်တောင်သတိမထားမိပဲအမြဲတမ်းပြေးလွှားနေရတဲ့လူတစ်ယောက်လိုမျိုးဖြစ်လာတာပါ။အစိုးဆုံးကတော့လူအတော်များများဟာဒါကိုသတိမထားမိကြတာပါ။ဘာလို့လဲဆိုတော့ပတ်ဝန်းကျင်ကလူတိုင်းကလည်းအတူတူပြေးလွှားနေကြလို့ပါပဲ။ဒီမေးခွန်းလေးကိုခဏလောက်အတူတူစဉ်းစားကြည့်ရအောင်ပါကိုယ်ကောင်းထဲမှာစူညံနေတဲ့အတွေ့တွေကအလုရှုပ်တဲ့ဘဝရဲ့ပြယုံမဟုတ်ပဲလေ့ကျင့်မထားတဲ့စိတ်ရဲ့လက္ခဏာတစ်ခုဖြစ်နေခဲ့ရင်ကောလူအုံနောက်ဟာတစ်နေ့ကိုပြင်းပြအားဖြင့်အတွေ့ပေါင်း6200လောက်ထုတ်လုပ်ပေးပါတယ်အဲ့ဒီထဲကအတော်များများကထပ်တလဲလဲအတွေ့တွေဖြစ်နေတတ်သလိုအစိုးမြင်တဲ့အတွေ့တွေလည်းဖြစ်နေတတ်ပါတယ်တကယ်တော့ဘယ်တော့မှဖြစ်မလာမယ့်အရာတွေအကြောင်းတွေးနေတာမျိုးတွေပေါ့ရှေးအောင် stoic ပညာရှင်တွေကဒါကို hegemonicon လို့ခေါ်ခဲ့ကြပါတယ်။အဓိပ္ပာယ်ကတော့စိတ်ကိုအုပ်ချုပ်တဲ့စွမ်းအား ruling faculty ပါ။အတွေးတွေနောက်ကိုမျောပါမသွားပဲအဲ့ဒီအတွေးတွေကိုပြန်ပြီးစောင့်ကြည့်နိုင်တဲ့ကိုယ့်ရဲ့အသိစိတ်အစိတ်ပိုင်းတစ်ခုပေါ့။ခေတ်သစ်အာရုံကြောသိပ္ပံ neuroscience အရာဆိုရင်တော့ဒါဟာ prefrontal cortex ပါပဲ။ရှုပ်ထွေးတဲ့အတွေးခေါ်တွေနဲ့ခံစားချက်တွေကိုစနစ်တကျထိန်းညှိပေးတဲ့နေရာတစ်ခုဖြစ်ပါတယ်။ရှေးအောင်ပညာရှိတွေရော
ခေတ်သစ်သိပ္ပံပညာရှင်တွေပါသဘောတူကြတဲ့အချက်တစ်ခုရှိပါတယ်။အဲ့ဒီစွမ်းအားကိုလေ့ကျင့်ယူလို့ရတယ်ဆိုတာပါပဲ။ဒီနေရာမှာစိတ်ကိုရေကန်ကြီးတစ်ခုလိုမြင်ကြည့်နိုင်ပါတယ်။အဲ့ဒီရေကန်ထဲကိုကြောက်ခဲတစ်လုံးပစ်ချလိုက်တဲ့အခါဥပမာစိတ်ဖိစီးစရာကောင်းတဲ့အီးမေးတစ်စောင်ရိုက်ဆိုင်တဲ့ဝေဖန်မှုတစ်ခုဒါမှမဟုတ်စိုးရင်ပူပန်စရာအတွေ့တစ်ခုပေါ့။အဲ့ဒီအခါမှာလှိုင်းချက်ခွက်ကလေးတွေထွက်ပေါ်လာမှာဖြစ်ပါတယ်။လှုပ်ခတ်နေတဲ့ရေကန်ထဲမှာဆိုရင်ရေရောက်ချေကဘာကိုမှတဲတဲကွဲကွဲမမြင်ရတော့ပါဘူး။အရာအလုံးကလှုပ်ရှားနေပြီးမြင်ကွင်းတွေကဝေဝါးပြက်ရွေးနေပါလိမ့်မယ်။ဒါပေမဲ့ငြိမ်သက်နေတဲ့ရေကန်မျက်နှာပြင်မှာဆိုရင်တော့အောက်ခြေကသဲပွင့်လေးတွေအထိအကုန်လုံးကိုကြည်ကြည်လင်လင်မြင်နိုင်ပါတယ်။တိတ်ဆိတ်တဲ့စိတ်ဆိုတာဘာမှမရှိဘဲအနှစ်မဲ့စိတ်မျိုးမဟုတ်ပါဘူး။အရာရာကိုအရှိတိုင်းမြင်နိုင်လောက်အောင်ကြည်လင်နေတဲ့စိတ်မျိုးကိုပြောတာပါ။အဲ့ဒီကြည်လင်မှုတွေကမှတိကျတဲ့အတွေးခေါ်ခက်ခဲတဲ့ခံစားချက်နဲ့မှန်ကန်တဲ့ဆုံးဖြတ်ချက်တွေဟာအလိုအလျောက်ပေါ်ထွက်လာတာပါ။ဒါဟာပြဿနာတွေကိုအတင်းအဓမ္မဖယ်ထုတ်ပစ်လိုက်လို့မဟုတ်ပါဘူး။အပြင်ကဆူညံတန်တွေကကိုယ့်ရဲ့အတွင်းစိတ်အမြင်အာရုံကိုလွှမ်းမိုးခွင့်မရတော့တာမျိုးသာဖြစ်ပါတယ်။နာဇီအကျဉ်းစခန်းတွေရဲ့ကြောက်စရာကောင်းတဲ့ဒုက္ခတွေကိုကြုံတွေ့ပြီးအသက်ရှင်ကျန်ရစ်ခဲ့တဲ့နာမည်ကျော်စိတ်ရောဂါအထုခုဆရာဝန်ကြီး Viktor Frankl ရေးခဲ့တာလေးတစ်ခုရှိပါတယ်။အပြင်ကလှုံ့ဆော်မှု stimulus နဲ့ကိုယ့်ရဲ့တုံ့ပြန်မှု response ကြားမှာနေရာလွတ်တစ်ခုရှိပါတယ်။အဲ့ဒီနေရာလွတ်ဟာကိုယ့်ရဲ့တုံ့ပြန်မှုကိုစိတ်ကြိုက်ရွေးချယ်နိုင်တဲ့စွမ်းအားပါပဲ။အဲ့ဒီတုံ့ပြန်မှုအပေါ်မှာပဲကိုယ့်ရဲ့တိုးတက်မှုနဲ့လွတ်လပ်မှုတွေကိန်းအောင်နေတာပါတဲ့။အဲ့ဒီနေရာလွတ်ဟာတိတ်ဆိတ်တဲ့စိတ်ပါပဲ။ဒါအခက်အခဲတွေမရှိတော့လို့ရလာတဲ့ငြိမ်းချမ်းမှုမျိုးမဟုတ်ပါဘူး။ဘလောက်ပဲခက်ခဲတဲ့အခြေအနေတွေကြုံနေရပါစေကိုယ့်ရဲ့အတွင်းစိတ်မှာအမြဲရှိနေတဲ့တည်ငြိမ်မှုစွမ်းအားမျိုးပါ။ဒါကိုပဲဒီနေ့မှာအတူတူတည်ဆောက်သွားကြမှာဖြစ်ပါတယ်။ဒါဆိုရင်ကိုယ့်ရဲ့အာရုံစိုက်မှုတွေပေါ်မှာအမျက်ထုတ်ဖို့ကြိုးစားနေတဲ့ဒီလောကကြီးထဲမှာတိတ်ဆိတ်တဲ့စိတ်တစ်ခုကိုဘယ်လိုတည်ဆောက်ကြမလဲ။ဒီနေရာမှာလက်တွေ့ကျကျအသုံးချလို့ရမယ့်အခြေခံမူ၅ချက်ရှိပါတယ်။ဒါတွေကတာမန်အကြံပြုချက်လေးတွေမဟုတ်ပါဘူး။စိတ်ရဲ့နည်းနည်းတဲ့အလုပ်လုပ်ပုံတဘာဝ psychological mechanism ပေါ်မှာအခြေခံထားတဲ့လက်နက်ကောင်းတွေပဲဖြစ်ပါတယ်။အခြေခံမူ၁ခွဲခြားကြည့်ခြင်းအလေးအကျင့် The separation practice လူတော်များများဟာကိုယ့်ရဲ့အတွေးတွေဟာကိုယ်ပဲလို့တစ်ထက်တည်းယုံကြည်နေတတ်ကြပါတယ်။ဒါပေမဲ့တကယ်တော့အဲ့ဒီလိုမဟုတ်ပါဘူး။ကိုယ်ဟာအဲ့ဒီအတွေးတွေကိုဘေးကနေငြိမ်ငြိမ်လေးစောင့်ကြည့်နေတဲ့အသိစိတ်သက်သက်သာဖြစ်ပါတယ်။အဲ့ဒီလှုပ်ရှားနေတဲ့အတွေးတွေကကိုယ်မဟုတ်ပါဘူး။စိတ်ပညာရှင်တွေကတော့ဒါကို cognitive diffusion အတွေးနဲ့ဖြစ်တည်မှုကိုခွဲခြားခြင်းလို့ခေါ်ပါတယ်။ကိုယ့်ရဲ့ဖြစ်တည်မှုနဲ့စိတ်ထဲမှာဖြတ်သန်းသွားလာနေတဲ့အတွေးတွေကြားမှာအကွာအဝေးတစ်ခု distance ကိုတမင်တကာဖန်တီးယူတဲ့အလေးအကျင့်မျိုးပါ။အဲ့ဒီလိုခွဲခြားနိုင်တဲ့အခါမှာတော့အတွေးတွေကကိုယ့်ကိုလွှမ်းမိုးချုပ်ကင်လို့မရတော့ဘဲကိုယ်ကသာအဲ့ဒီအတွေးတွေကိုပြန်ပြီးစောင့်ကြည့်နိုင်တဲ့အနေအထားကိုရောက်ရှိသွားမှာဖြစ်ပါတယ်။စိုးရင်ပူပန်စရာအတွေးတစ်ခုကိုအားမလို့အားမရဝေဖန်နေတဲ့အတန်တစ်ခုဒါမှမဟုတ်အစိုးဆုံးတွေကြီးကြိုတွေးနေမိတဲ့အခြေအနေမျိုးစိတ်ထဲမှာရုတ်တရက်ပေါ်လာတဲ့အခါဒါကိုအမှန်တရားလို့တိုက်ရိုက်လက်ခံပြီးစိတ်ထဲထည့်မထားလိုက်ပါနဲ့။အဲ့ဒီအစားဘေးကနေစောင့်ကြည့်နေတဲ့သူတယောက်လိုမျိုးဒီတိုင်းလေးပဲသတိပြုကြည့်လိုက်ပါ။ဥပမာငါဟာအသုံးမကျတဲ့သူပဲလို့ကိုတစ်ထက်တည်းသတ်မှတ်ပြစ်လိုက်မယ်အစားငါဟာအသုံးမကျဘူးလို့ထင်နေတဲ့အတွေ့အကြုံငါစိတ်ထဲမှာခဏတာဖြတ်သန်းသွားပြန်ပြီလို့ပုံစံပြောင်းပြီးစဉ်းစားကြည့်လိုက်ပါ။အဲ့ဒီလိုသိငယ်တဲ့စကားလုံးအပြောင်းလဲလေးတစ်ခုကပဲကိုယ့်ရဲ့စိတ်ခံစားချက်ကိုအတွေးတွေကဓာတ်ရိုက်လွှမ်းမိုးချုပ်ကင်မသွားအောင်အကာအကွယ်ပေးတဲ့ mental buffer တစ်ခုဖြစ်လာမှာပါ။အဲ့ဒီလိုတဆင့်လေးခွဲခြားလိုက်တာနဲ့တင်အရာအလုံးကပြောင်းလဲသွားပါလိမ့်မယ်။ဘာလို့လဲဆိုတော့အဲ့ဒီအတွေးကိုကအဝေးကနေပြန်ပြီးစစ်ဆေး observe လုပ်လို့ရသွားပါပြီ။မေးခွန်းထုတ် question လုပ်လို့ရသွားပါပြီ။ပြီးတော့သူ့လိုဖြတ်သွန်းသွားခွင့် let it pass ပေးလို့ရသွားပါပြီ။ဒါပေမဲ့အဲ့ဒီအတွေးဟာငါပဲလို့တစ်ထက်တည်းယုံကြည်နေသေးတော့ဒီလိုမျိုးဘာမှလုပ်လို့ရမှာမဟုတ်ပါဘူး။လက်တွေအသုံးချဖို့အတွက်နောက်တစ်ချိန်လေးလံတဲ့အတွေးတစ်ခုဝင်လာတဲ့အခါအဲ့ဒီအတွေးကိုနာမည်တက်ကြည့်ပါ။ဖြစ်နိုင်ရင်အတန်ထွက်ပြီးတောင်ပြောကြည့်လိုက်ပါ။ဥပမာအခုငါစိတ်ထဲမှာစိုးရင်စိတ်ဆိုတဲ့အတွေးတစ်ခုဝင်နေတာပဲလို့သတိပြုလိုက်တာမျိုးပါ။ဒါဟာစကားလုံးအနှဲငယ်ပါပဲ။ဒါပေမဲ့ဒါဟာပြင်းထန်တဲ့စိတ်ခံစားချက်မုန်တိုင်းထဲမှာကိုယ်တိုင်နဲ့မသွားပဲမုန်တိုင်းရဲ့အပြင်ဘက်ကိုခြေတလန်းဆုပ်ပြီးထွက်လိုက်တာပဲဖြစ်ပါတယ်။အခြေခံမူ2သတ်မှတ်ထားတဲ့တိတ်ဆိတ်မှု schedule silence တကယ်တော့တိတ်ဆိတ်ခြင်းဆိုတာပတ်ဝန်းကျင်မှာအတန်တွေတိတ်သွားတာမျိုးတွေမဟုတ်ပါဘူး။ဒါဟာကိုယ့်ဘက်ကလေ့ကျင့်လုပ်ယူမှရလာမယ့်အစွမ်းတစ်ခုပါ။တခြားဘယ်အရာမဆိုလေ့ကျင့်မှုမရှိရင်အားနည်းသွားသလိုမျိုးပဲတိတ်ဆိတ်မှုကိုလည်းအသားမကျသေးရင်ကျွန်တော်တို့ရဲ့စိတ်ဟာစူညံတန်တွေကြားမှာပဲ
အမြဲနှင်မွန်းနေတတ်ပါတယ်။သိပ္ပံပညာရှင်တွေလေ့လာတွေ့ရှိတာကတော့တနေ့တာအတွင်းခဏတာလောက်ပဲဖြစ်ဖြစ်တိတ်ဆိတ်နေပြီးတာဟာအုံနောက်ကိုအနာပေးလိုက်တာပါပဲ။ပြန့်ကျဲနေတဲ့အချက်လက်တွေကိုပြန်စုစည်းဖို့အခွင့်အရေးပေးလိုက်တယ်လို့မျိုးပါ။ဒါဟာစွမ်းဆောင်ရည်တွေကိုပြန်လည်နှိုးကျလာစေသလိုစိတ်ဖိစီးမှုဖြစ်စေတဲ့ဟော်မုန်းကော်တီဆောပမာဏကိုလည်းတိတိတသာလျော့ကျသွားစေပါတယ်။စက်ပစ္စည်းတစ်ခုကို reset ချလိုက်တယ်လို့မျိုးစိတ်ကိုအသစ်တစ်ဖန်ပြန်လည်လန်းဆန်းသွားစေတာပါ။တနည်းအားဖြင့်ပြောရရင်စိတ်ဟာတိတ်ဆိတ်မှုထဲမှာအနားယူရုံနဲ့မဟုတ်ပါဘူး။သူကအချက်လက်တွေကိုစစ်စစ်နေတာပြန်လည်ပြုပြင်နေတာနဲ့အရာရာကိုစနစ်တကျပြန်စီစဉ်နေတာပါ။ဒါပေမဲ့လူအများစုဟာအုံနောက်ကိုအဲ့ဒီလိုအခွင့်အရေးမျိုးဘယ်တော့မှမပေးမိကြပါဘူး။တကယ်တော့တေးသေးမွားမွားကနေပဲစတင်ကြည့်လို့ရပါတယ်။တစ်နေ့ကို10မိနစ်လောက်ပဲအချိန်ပေးလိုက်ပါ။ဖုန်းကိုခဏချထားမယ်။ဘာအတမ်းမှနားမထောင်ဘူး။ဘာလုပ်မဲဆိုတဲ့အစီအစဉ်လည်းမထားပဲကိုတယောက်တည်းအချိန်ဖြုံးကြည့်လိုက်ပါ။ကိုခန်းထဲမှာပဲဖြစ်ဖြစ်ငြိမ်ငြိမ်လေးနေကြည့်တဲ့အခါဘာအတွေ့တွေပဲပေါ်လာပါစေအတင်းအဓမ္မမဖယ်ထုတ်ပဲအရှိအတိုင်းလေးပဲလွှတ်ထားပေးလိုက်ပါအစပိုင်းမှာတော့စိတ်ထဲမှာတမျိုးကြီးနဲ့နေရခတ်တာမျိုးကြုံရပါလိမ့်မယ်အဲ့ဒီလိုကြောက်ကြရဖြစ်လာတာဟာတခုခုမှားယွင်းနေလို့မဟုတ်ပါဘူးဒါဟာခဲနေတဲ့အရာတစ်ခုကတဖြည်းဖြည်းအရေးပြောစပြုလာတဲ့လက္ခဏာတစ်ခုပါပဲအခြေခံမူ3လက်ရှိအခိုက်အတန့်သို့ရောက်ရှိခြင်းအလေးခြင်း The Arrival Practice လူတော်တော်များများဟာကိုရှိနေတဲ့လက်ရှိအခိုက်အတန့်စီကိုတကယ်တမ်းရောက်မလာကြပါဘူးခန္ဓာကိုယ်ကဒီမှာရှိနေပေမဲ့စိတ်ကတော့ရှေ့မှာပြောရမယ့်စကားဝိုင်းနေစီကြိုရောက်နေတာလွန်ခဲ့တဲ့3နှစ်လောက်ကအကြောင်းတွေကိုတဝဲလဲလဲပြန်တွေးနေတာဒါမှမဟုတ်လဲအကြောင်းပြချက်မရှိဘဲဖုန်းကိုခဏပုတ်ဆွဲကြည့်နေတာမျိုးတွေပေါ့တကယ်တော့လက်ရှိအခိုက်အတန့်မှာအပြည့်အဝရှိနေခြင်းဆိုတာဒီနေ့ခေတ်လူသားတယောက်ပိုင်ဆိုင်နိုင်တဲ့အစွမ်းထက်ဆုံးနဲ့အရှားပါဆုံးအာယုံစိုက်မှုပုံစံတစ်ခုပဲဖြစ်ပါတယ်ဒါအာယုံတွေပြန့်လွင့်နေတဲ့လောကကြီးထဲမှာကိုယ့်ရဲ့စိတ်ကိုပြန်ပြီးထိန်းကျောင်းနိုင်တဲ့တခုတည်းသောနည်းလမ်းလည်းဖြစ်ပါတယ်။ Harvard တက္ကသိုလ်ကစိတ်ပညာရှင်တွေဖြစ်ကြတဲ့ Matthew Killingsworth နဲ့ Daniel Gilbert တို့ရဲ့လေ့လာမှုတစ်ခုမှာတုံ့လို့စရာကောင်းတဲ့အချက်တစ်ခုတွေ့ခဲ့ရပါတယ်။လူတွေကနိုးကြနေတဲ့အချိန်ရဲ့48%လောက်ကိုလုပ်နေတဲ့အလုပ်ပေါ်မှာအာရုံမရှိဘဲအခြားအရာတွေကိုတောင်စီရေမင်ရတွေးတောရင်းနဲ့အချိန်ကုန်ဆုံးနေကြတာပါ။ဒါဟာဘာကိုဆိုလိုတာလဲဆိုရင်ကျွန်တော်တို့ဟာကိုယ့်ဘဝတက်တန်းရဲ့တဝက်နီးပါးလောက်ကိုကိုယ်တိုင်တကယ်ရှိမနေတဲ့နေရာတွေအကြောင်းအရာတွေထဲမှာပဲအချိန်ဖြုံးနေကြတာဖြစ်ပါတယ်။ကိုယ့်ဘဝကိုကိုယ်တိုင်ရှင်သန်နေရမယ့်အစားစိတ်ကူးရင်ကဘာထဲမှာလမ်းပြောင်းနေသလိုမျိုးပေါ့။လက်ရှိကိုရောက်ရှိခြင်းအလေးအကျင့် The Practice of Being Present ဆိုတာတကယ်တော့ရိုးရိုးလေးပါပဲ။တနေ့တာအတွင်းမှာကိုလုပ်နေကြအလုပ်တစ်ခုခုကိုပဲသီးသန့်ရွေးထုတ်လိုက်ပါ။ထမင်းစားတာလမ်းလျှောက်တာဒါမှမဟုတ်ပကံဆေးတာမျိုးပေါ့။အဲ့ဒီအလုပ်ကိုလုပ်နေတဲ့မိနစ်ပိုင်းလေးအတွင်းမှာအဲ့ဒီတစ်ခုတည်းကိုပဲအာယုံစိုက်ဖို့ကိုဆုံးဖြတ်ချက်ချလိုက်ပါအခြားလုပ်တွေနဲ့ရောမလုပ်ပါနဲ့စိတ်ထဲကနေလဲဒါကကောင်းတယ်မကောင်းဘူးဆိုပြီးဝေဖန်မနေပါနဲ့နောက်ထပ်ဘာဆက်လုပ်ရမလဲဆိုတာကိုလည်းကြိုပြီးအလောတကြီးမစင်စားပါနဲ့အောင်ကိုရှိမှတကယ်ရှိနေတဲ့အရာပေါ်မှာပဲအာယုံစိုက်မှုအပြည့်အဝထားလိုက်ပါဒါဟာငငယ်လေးထိုင်ပြီးတရားထိုင်နေတာမျိုးတွေမဟုတ်ပါဘူးကိုယ့်ရဲ့စွမ်းရည်နဲ့အလဟတ်ပြန့်လွင့်မကုံဆုံးတော့အောင်စိတ်ကိုစနစ်တကျပြန်လည်လေ့ကျင့်ပေးနေတာပဲဖြစ်ပါတယ်အခြေခံမူလေးခံစားချက်များကိုစနစ်တကျအနေထိုင်စေခြင်း The Emotional Digest တကယ်တော့ကျွန်တော်တို့စိတ်ထဲကစူညံနေတာတွေဟာအတွေးသက်မဟုတ်ကြပါဘူးအဲ့ဒီအတန်တွေရဲ့နောက်ွယ်မှာအနေမထိုင်သေးတဲ့ခံစားချက်တွေအများကြီးရှိနေတာပါလူသားတွေရဲ့အာရုံကြောစနစ်ကကြုံလာရတဲ့ဘလို့အတွေ့အကြုံမျိုးကိုမဆိုအဆုံးထိစီစဉ်သွားအောင်ဖန်တီးထားတာပါဒါပေမဲ့အခုခေတ်မှာတော့ခံစားချက်တွေကိုအဆုံးထိရအောင်ကျွန်တော်တို့အချိန်မပေးကြတော့ပါဘူးစိတ်ညစ်လာရင်ဖုန်းလေးကြည့်ပြီးအာယုံလွှဲလိုက်တယ်ဝမ်းနဲ့ရင်လဲအခြားတစ်ခုခုနဲ့ဖိနှိပ်ထားလိုက်တယ်ဒါမှမဟုတ်အကြောင်းပြချက်တွေနဲ့ကိုပြန်ချုပ်လိုက်ကြတယ်ပြဿနာကအဲ့ဒီခံစားချက်တွေဟာဘဲမှထွက်မသွားတာပါပဲသူတို့ကစိတ်ရဲ့နောက်ွယ်မှာတစီစီနဲ့ဆူညံနေတဲ့အတန်တွေဖြစ်ပဲအမြဲရှိနေခဲ့တာပါစိတ်ပညာရှင် James Pennebaker ဟာဆယ်စုနှစ်ပေါင်းများစွာကြာအောင် expressive writing လို့ခေါ်တဲ့လေ့ကျင့်တစ်ခုကိုလေ့လာခဲ့ပါတယ်ဒါဟာကိုယ်စိတ်ထဲကခံစားချက်တွေကိုဘာကန့်သက်ချက်မှမထားဘဲပွင့်လင်းလင်းချရေးခိုင်းတဲ့နည်းလမ်းမျိုးပါသူ့ရဲ့လေ့လာတွေ့ရှိချက်တွေကကိုယ်ခံစားချက်တွေကိုပုံမှန်ချရေးလေးရှိသူတွေဟာကိုယ်ခံအားစနစ်ပိုကောင်းလာသလိုစိတ်ခံစားချက်တွေပိုတည်ငြိမ်လာပြီးအုံနောက်ကလည်းအရင်ကထက်ပိုကြည်လင်လာတာကိုတွေ့ရပါတယ်တကယ်တော့စိတ်ဆိုတာသူစတင်ခဲ့တဲ့ခံစားချက်တစ်ခုကိုအဆုံးထိရအောင်ဖော်ပြခွင့်ရသွားမှသာတိတ်ဆိတ်ငြိမ်သက်သွားတာမျိုးပါဒါကိုလက်တွေ့စမ်းကြည့်ဖို့ဆိုရင်တစ်ပတ်မှာ3ချိန်လောက်10မိနစ်အချိန်ပေးပြီးဘာမှပြန်မပြင်ပဲစိတ်ထဲရှိတာအကုန်ချရေးကြည့်ပါဒါကိုဘယ်သူမှပြန်ဖတ်ဖို့မဟုတ်ပါဘူး
ကိုယ်ခန္ဓာကိုယ်ထဲမှာပိတ်မိနေတဲ့ခံစားချက်တွေကိုအဆုံးထိစီးဆင်းသွားခွင့်ပေးလိုက်တာပါပဲအခြေခံမူငါအာယုံနှိုးဆွမှုလျှော့ချခြင်းစမ်းသပ်ချက် The Under Stimulation Experiment ဒီနောက်ဆုံးချက်ကတော့ကျွန်တော်တို့အခုနေထိုင်နေတဲ့ပတ်ဝန်းကျင်နဲ့အဆန့်ကျင်ဆုံးဖြစ်နေပါလိမ့်မယ်လူတော်တော်များများဟာအားတဲ့အချိန်တိုင်းတစ်ခုခုလုပ်ပြီးအပြင်းပြေအောင်ပဲအမြဲကြိုးစားနေကြတာမို့တကယ်ပြင်းရည်ခြင်းကိုခွင့်မပြုနိုင်ကြတော့ပါဘူးဒါပေမဲ့ဘာမှမလုပ်ပဲဒီတိုင်းငြိမ်ငြိမ်လေးပြင်းနေတာဟာထက်မြက်တဲ့စိတ်အတွက်ရန်သူမဟုတ်ပါဘူးတကယ်တော့ဒါဟာစိတ်ပန်းဖြေဖို့အတွက်မရှိမဖြစ်လိုအပ်ချက်တစ်ခုပါအာယုံကျော်သိပ္ပံပညာရှင် Mary Helen Amodinoyan ရဲ့လေ့လာချက်အရအပြင်ကအာယုံနှိုးဆွမှုတွေအနည်းဆုံးဖြစ်နေတဲ့အချိန်ကြာမှအုံနောက်ရဲ့ default mode network ဆိုတာစတင်အလုပ်လုပ်တာပါဒီဘိုင်းဟာစိတ်ကူးစိတ်တမ်းသစ်တွေပေါ်လာဖို့ကိုပြန်လည်သုံးသပ်ဖို့နဲ့ရေရှည်စီမံကိန်းတွေချမှတ်နိုင်ဖို့အတွက်အဓိကတာဝန်ယူထားတဲ့အပိုင်းလည်းဖြစ်ပါတယ်ကိုယ့်ရဲ့အကောင်းဆုံးစိတ်ကူးသစ်တွေနက်နဲတဲ့သိမြင်မှုတွေနဲ့ကိုအမှန်ကန်ဆုံးနားလည်လာတဲ့အခိုက်အတန့်တွေဟာအဲ့ဒီလိုဘာမှမရှိဘဲလစ်ဟာနေတဲ့အချိန်တွေမှာပဲရုံထွက်ပေါ်ပေါက်လာတာပါဖုန်းပို့နေတဲ့အချိန်တွေမှာဘယ်တော့မှပေါ်လာမှာမဟုတ်ပါဘူးဒါကိုလက်တွေ့စမ်းကြည့်ဖို့တစ်ပတ်မှတစ်ချိန်လောက်ကိုဖျော်ဖြေမှုပေးမဲ့အရာမှန်သမျှကိုမိနစ်20လောက်တမင်တကာရှောင်ကြည့်ကြည့်ပါဘာမှကြည့်မနေပါနဲ့ဘာလို့မှလည်းမလုပ်ပါနဲ့ဒီအတိုင်းလေးပဲငြိမ်ငြိမ်လေးရှိနေပါစေအဲ့ဒီလိုနေရတာဟာတခုခုမှားရနေသလိုမျိုးဒါမှမဟုတ်တခုခုလိုအပ်နေသလိုမျိုးနေရခတ်တဲ့ခံစားချက်ကြီးဝင်လာပါလိမ့်မယ်အဲ့ဒီလိုနေရခတ်တဲ့ခံစားချက်ကြီးဝင်လာတာဟာတကယ်တော့ကိုယ့်အတွက်အဖြေတစ်ခုပါပဲဘာလို့လဲဆိုတော့အာယုံလွင့်စရာတွေနဲ့ပဲအမြဲဝန်းရံထားခြင်းနဲ့ဒီလောကကြီးထဲမှာကိုယ့်ရဲ့ငြိမ်သက်နိုင်စွမ်းကတော်တော်လေးကိုအားနည်းသွားပြီဆိုတာကိုပြနေတာပါတခုခုကိုအမြဲတမ်းတောင်းတနေရပြီး overstimulation ဖြစ်နေတဲ့အခြေအနေပေါ့အဲ့ဒီလိုနေရခတ်တာကိုတဖြည်းဖြည်းနဲ့တမင်တကာကျင့်သားရအောင်ပြန်လုပ်ယူခြင်းဟာလက်ရှိချိန်မှာကိုပြန်လည်ထိန်းချုပ်နိုင်ဖို့အတွက်အထက်ရောက်ဆုံးနည်းလမ်းတစ်ခုပဲဖြစ်ပါတယ်။စုံညံတန်တွေကြားမှာအချိန်တော်ကြာနေလာခဲ့ရလွန်းလို့အရင်တုန်းကကိုယ့်ရဲ့မူလပုံစံကဘယ်လိုမျိုးလဲဆိုတာတောင်ဝေဝါးသွားခဲ့တာပါ။ခန်းစားချက်နောက်ကိုပဲတကောက်လိုက်ပြီးတုံ့ပြန်တတ်တာအာယုံတွေအမြဲလွင့်ပြန်နေတာတခုခုနဲ့ဝင်ပိနေသလိုအမြဲခံစားနေရတာဒါတွေကိုပဲကိုဟာဘာတူလဲဆိုတဲ့ကိုယ်ပိုင်လက္ခဏာလို့မှားပြီးယူဆမိတတ်ကြပါတယ်။တကယ်တော့ဒါဟာစစ်မှန်တဲ့ကိုယ်ပိုင်ရည်သွေးမဟုတ်ပါဘူး။အခြေအနေတွေရကျင့်သားရနေတာမျိုးပဲဖြစ်ပါတယ်။ဒီနှစ်ခုကြားမှာအများကြီးကွာခြားပါတယ်။အခုပြောခဲ့တဲ့လေ့ကျင့်ခန်းလေးတွေကတဆင့်ပြောင်းလဲလာမဲ့ပုံစံသစ်ဟာကြုံရမယ့်အခက်အခဲတွေကိုလျော့နေသွားစေမှာတော့မဟုတ်ပါဘူး။ဒါပေမဲ့အဲ့ဒီအခက်အခဲတွေအပေါ်ထားရှိတဲ့သဘောထားကတော့လုံးဝပြောင်းလဲသွားမှာပါ။နေရခတ်တဲ့အခြေအနေတွေကိုတုံ့လှုပ်မသွားဘဲရင်ဆိုင်နိုင်လာမယ်။ခက်ခဲတဲ့ခံစားချက်တွေကိုလည်းကိုအပြည့်အစုံမခံဘဲလက်ခံနိုင်လာမယ်။အလွယ်ကူဆုံးအဖြစ်တစ်ခုနောက်ကိုချက်ချင်းလိုက်မဲ့အစားရှုပ်ထွေးမှုတွေကိုတင်းငိမ်စွာနဲ့ရင်ဆိုင်နိုင်လာပါလိမ့်မယ်။လက်ရှိအခိုက်အတန့်မှာပိုရှိနေမယ်။ဘာလို့ပိုပြီးသတိထားမိမယ်။ကိုပိုပြီးပြည်ပြင်းလာမှာပါ။အရင်ကပုံစံဟာအားနေခဲ့တာမဟုတ်ပါဘူး။တခြားနည်းလမ်းကိုမသိသေးတဲ့အတွက်ကြောင့်သာခံစားချက်နောက်ကိုလိုက်ပြီးတုံ့ပြန်ခဲ့ရတာပါ။အခုပုံစံသစ်ဟာလည်းကြောက်စိတ်မရှိတာမျိုးမဟုတ်ပဲစနစ်တကျလေ့ကျင့်ထားတဲ့သူဖြစ်သွားတာမျိုးပါဆုံးဖြတ်ချက်တွေကိုထိတ်လန့်တကြားနဲ့မဟုတ်ပဲကြည်လင်ပြတ်သားတဲ့စိတ်နဲ့ချမှတ်နေတာကိုမြင်အောင်ကြည့်လိုက်ပါတစ်ဖက်လူရဲ့ဒေါသကိုသူတို့ရဲ့လှိုင်းနှုန်းအတိုင်းလိုက်မတုံ့ပြန်တော့ပဲတည်ငြိမ်တဲ့နေရာတစ်ခုကနေပြန်ကြည့်နိုင်လာတာမျိုးပေါ့ဘယ်ကရိယာမှမပါပဲဘာအယုံလွှဲစရာမှမရှိပဲတယောက်တည်းထိုင်နေရင်းနဲ့တောင်ကိုယ့်ရဲ့တည်ရှိမှုကိုကိုယ်တိုင်သဘောကျနေတာမျိုးဟာငြိမ်သက်အောင်လေ့ကျင့်ထားတဲ့စိတ်တစ်ခုရဲ့သဘာဝကျတဲ့ရလဒ်ပဲဖြစ်ပါတယ်ငြိမ်သက်ခြင်းဆိုတာအရှုံးပေးလက်နက်ချတာမျိုးမဟုတ်ပဲတကယ့်ကိုစွမ်းထက်တဲ့စွမ်းအားတစ်ခုဆိုတာကိုနားလေသဘောပေါက်လာတာမျိုးပါကျွန်တော်တို့ဟာတိတ်ဆိတ်ငြိမ်သက်မှုကိုရန်သူလိုသဘောထားတဲ့လောကကြီးထဲမှာရှင်သန်နေကြတာပါဖုန်းထဲက notification တိုင်း algorithm တိုင်းဟာကိုယ့်ရဲ့အာရုံစိုက်မှုကိုရအောင်ယူဖို့ပဲဖန်တီးထားတာပါအဲ့ဒီစနစ်ကြီးတစ်ခုလုံးကအယူအဆတစ်ခုပေါ်မှာပဲအခြေခံထားပါတယ်အဲ့ဒါကတော့အာရုံလွတ်နေတဲ့လူတစ်ယောက်ဟာအမြတ်ထုတ်ဖို့အလွယ်ဆုံးပဲဆိုတာပါပဲသူတို့ဘက်ကကြည့်ရင်တော့ဒါဟာမှန်ပါတယ်အာယုံလွတ်နေတဲ့သူဟာခံစားချက်နောက်ကိုလွယ်လွယ်နဲ့လိုက်ပါသွားတတ်တယ်လို့လှည့်စားရလဲလွယ်ကူပါတယ်အမြဲတမ်းတစ်ခုခုလိုနေသလိုမျိုးအနားမရသလိုမျိုးဘယ်လို့မှပြည့်စုံမလာသလိုမျိုးအမြဲခံစားနေရတတ်ပါတယ်တမင်တကာအားထုတ်ပြီးတိဆောက်ယူနေတဲ့ဒီငြိမ်သက်ခြင်းဆိုတာသူတို့တွေကျွန်တော်တို့ကိုမပိုင်ဆိုင်စေခြင်းဆုံးအရာတစ်ခုပါဘာလို့လဲဆိုတော့ဒါဟာကိုယ့်အတန်ကိုပြန်ကြားနိုင်တဲ့စိတ်ကိုယ်တိုင်ရွေးချယ်နိုင်စွမ်းရှိတဲ့စိတ်
ဘသူကမှလွယ်လွယ်နဲ့လမ်းမအောင်ဆွဲခေါ်လို့မရတဲ့စိတ်မျိုးဖြစ်နေလို့ပါပဲဒါဟာအခုခေတ်လောကကြီးထဲမှာအရှားပါဆုံးစွမ်းအားတစ်ခုပါပဲရုပ်ပိုင်းဆိုင်ရာတန်မာမှုလည်းမဟုတ်ဘူးအဆင့်တန်းလည်းမဟုတ်ဘူးဘသူတက်မစိုးပုံမြန်နေဖို့လည်းမဟုတ်ပါဘူးအရာရာကိုခိတ္တရက်တန့်ပြီးစဉ်းစားနိုင်စွမ်းရှိဖို့ပါပဲဒီဗီဒီယိုရဲ့ကအကြောင်းအရာတွေဟာကိုယ်တိုင်ရှာဖွေနေခဲ့တဲ့အရာတွေဖြစ်နေခဲ့မယ်ဆိုရင် Human Trap ကို Subscribe လုပ်ပေးထားပါဒီ channel ကိုတည်ထောင်ထားတဲ့တခုတည်းသောအကြောင်းရင်းကတော့ကိုယ့်ရဲ့အပြုအမူတွေကိုလွှမ်းမိုးနေတဲ့မမြင်ရတဲ့အင်အားစုတွေကိုနားလည်လာစေဖို့နဲ့ခန်းစားချက်နောက်လိုက်ပါသွားတာမျိုးမဟုတ်ဘဲကိုယ့်ရဲ့ရည်ရွယ်ချက်အတိုင်းရှင်သန်နိုင်စေဖို့အတွက်ပဲဖြစ်ပါတယ်လောကကြီးကတော့အမြဲတမ်းဆူညံနေမှာပါမေးစရာရှိတာကကိုယ်တိုင်ကဒီအတိုင်းပဲဆူညံနေဦးမှာလားဆိုတာပါပဲ